ရီတိုင်းဝါခင်မမြို့နယ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာစက်တင်ဘာလ2ရက်နေ့ကမြို့နယ်လှည့်လည်စည်းရုံးခဲ့ပါတယ်။ဒီမဲဆွယ်စည်းရုံးရေးကမ်ပိန်းမှာ NLD ကိုထောက်ခံတဲ့ထောင်နဲ့ချီရဲ့ဒေသခံတွေပါဝင်ခဲ့ကြပြီးဖြောဖြည်းရေးနဲ့စိုက်ကောက်စရာတွေလည်းထောက်ခံခဲ့ကြပါတယ်။ဝါခင်မမျိုးပေါ်မှာ NLD အားကောင်းနေပေမဲ့ကျုံမငင်းမျိုးပေါ်မှာတော့မောင်ဖွားသားရဲ့လွှမ်းမိုးမှုရှိနေလို့ဘယ်ပါတီကအနိုင်ရမလဲဆိုတာခံမှန်းလို့မရနိုင်ပါဘူး NLD ပါတီကပဲမြန်မာပြည်ရဲ့ဒီမိုကရေစီကိုအုံမြစ်ချနိုင်မယ်လို့ဒေသခံဦးတောင်ညွန်ကယုံကြည်နေပါတယ်ကျွန်တော်တို့ကခေါင်းဆောင်ခေါင်းကိုရှားနေတာဟုတ်ကျွန်တော်နိုင်ငံမှာတရားစတာပေါ်တယ်ခေါင်းဆောင်ခေါင်းရှားတယ်လေအဲတော့ကျွန်တော်ခေါင်းဆောင်ခေါင်းတွေ့ပြီးဒီတချီရတော့မလွတ်တန်းကျွန်တော်တို့ဒီခေါင်းဆောင်ရဲ့ဥဆောင်မှုနောက်ကိုလိုက်တဲ့နဲ့ဒါကတော့လေဘယ်ပါတီကမှမုန်းလို့မဟုတ်ပါဘူးဟိုမြန်မာပြည်ရဲ့အနာဂတ်အတွက်တည်ငြိမ်တဲ့ဒီဒီမိုကရေစီယဉ်ကျေးမှုတစ်ခုကိုအုံမြင့်ချနိုင်လိမ့်မယ်လို့ယုံကြည်လို့ပါဖွံ့ဖြိုးမှုနောက်ကြတဲ့ဒေသတချို့အပေါင်းဝင်ကျုံမင်းမျိုးမှနေတဲ့ဒေသခံတချို့ကလည်းအမျိုးဘာသာတက်ွယ်မှာစိုးရင်စိတ်တွေနဲ့အမျိုးဆောင်ဥပဒေကိုထောက်ခံတဲ့ပါတီတွေကိုမဲပေးဖို့တာဆူနေကြပါတယ်။ဟောကိုအမျိုးဘာသာသာသနာအတွက်ကိုအားလုံးမြန်မာပြည်သူတွေအကုန်လုံးညီညီညွတ်ညွတ်နဲ့စီစီယုံယုံနဲ့လက်တွဲပြီးတော့ကိုအမျိုးဘာသာသာသနာကိုထိမ့်သိမ့်မဲ့စောင့်ရှောက်မဲ့ပါတီမျိုးတွေကိုလည်းမဲပေးတာတွေကိုကြိုက်တယ်။ကိုအမျိုးဆောင်ဥပဒေလေးကိုထောက်ခံထားတဲ့ပါတီမျိုးတွေကိုလည်းမဲပေးစေခြင်းနဲ့ရောက်ွယ်သွားမဲ့အလုံမျိုးကိုတော့မဖြစ်စေခြင်းဘူးအော်တိုဘာလ31ရက်နေ့ကကျုံမငင်းမျိုးပေါ်မှာ NLD ပါတီစည်းရုံးရေးဆင်းတဲ့အချိန်မှာကျုံမငင်းမဘာသာဆရာတော်တွေနဲ့ NLD ပါတီအဖွဲ့ဝင်တချို့ပြဿနာတက်ခဲ့ပါသေးတယ် NLD ဖြောဖြေးရေးရင်မော်ကအဆိုတော်စီတူမင်းကသူတို့ပေါ်မှာစော်ကားတဲ့စကားတွေပြောလို့အမှုဖွင့်တရားစွဲထားတယ်လို့ဆရာတော်ဦးတီလောကကမိန်ပါတယ်ပါတီတခုစည်းရုံးရေးဆင်းတယ်ဆိုတာရင်ကြီးတိမ်မွေးစွာနဲ့ကိုပါတီအွန်လိုင်းရေးအတွက်မဲရရေးအတွက် AACC ကိုပြည်သူ့နာဝါစာဖို့လေစကားကိုချူတာတာလေးနဲ့ကိုပဲမပါတဲ့လူအောင်ပါအောင်လို့ငင်းချမ်းချမ်းလေးနဲ့နဲဆွဲသိမ့်ပါတယ်ဆိုတာဦးဇင်းတို့အကြံပေးသင့်ကိုတယောက်မကောင်းတဲ့အတွက်ကြောင့်ကျန်တဲ့ပါတီမှာရှိတဲ့ပုဂ္ဂိုလ်တွေပါအားလုံးတိတ်ခါကြနိုင်ပါတယ်ဆိုတာအဲ့ဒါလေးဦးဇင်းအကြံပြုရနောက်လည်းပါတီဆွဲပြီးတော့မဲဆွဲခရီးထွက်တဲ့အခါမှာလည်းပဲအဲ့လိုငြိမ်းချမ်းစွာနဲ့ဥပဒေအောင်နိုင်ရေးအတွက်ငြိမ်းချမ်းချမ်းလေးနဲ့ဖြစ်အောင်လဲဆွဲကြပါလို့ဦးဇင်းတို့ကဒါမျိုးလေးပဲတိုက်တွန်းကြပါလေလူမျိုးရေးဘာသာရေးနဲ့နိုင်ငံရေးရောရှက်နေတဲ့ကိစ္စကြောင့်အောင်နိုင်ရေးကမ်ပိန်းကိုအတိုင်းအတာတစ်ခုထိခက်ခဲစေရလို့ NLD ပါတီကပြောပါတယ်ကျွန်တော်တို့ရဲ့ပြည်သူတွေကဆင်းရဲတယ်ဆင်းရဲတော့အသိပညာအတတ်ပညာနေတယ်အတတ်ပညာနေတော့ကျွန်တော်ဘုဒ္ဓတာနေတယ်ပေါ့ဒါပြည်သူအများစုဒီနေ့ဖြစ်နေတာဒါအလုံးနဲ့သိပါတယ်အဲ့တော့အဲ့ပုံမှာတော့ကျွန်တော်တို့အကြောင်းအရာကြောင့်သုံးတရားအတိုင်းအတာဒီလွှမ်းမိုးမှုနဲ့ရိုက်ခတ်မှုတော့ရှိနိုင်မယ်လို့ကျွန်တော်ထင်ပါတယ်